ငါပတ်စံဘဒုမှမချီတော့ဘူးချီလာတဲ့ပတ်စံတွေအကုန်လုံးတော့ပြန်သိမ်းနေတာနေစမ်းမအောင်ညီကပတ်စံ9000ချီပြီးဘာလို့ဖို့လဲတကယ်ကိုလုံးဝယ်ပေးမလို့ဒီပေါ်အကာအကွယ်လေးရတာပေါ့ဟဲ့မရိုင်းလိုက်တာငါပတ်စံကကိုလုံးဝယ်တဲ့ပတ်စံကမှတ်နေတာအော်မလို့အိမ်ကကလေးကိုလေကိုမဝယ်ပေးမလို့ပြောတာအမေလေကွန်ဖာနဲ့ကွန်တုံးနဲ့လွယ်ရတဲ့ရှိသေးတယ်နော်အော်ပါဟဲ့ညီအောင်ပတ်စံချီပြီးဘာလို့ဖို့လဲခွေးဝဲမလို့မှမတဲ့အဲ့ခွေးဝဲတဲ့လေမှမတဲ့စပင်းအောင်နဲ့တပုံစံနဲ့အော်အေးငါစမီးကလည်းခွေးမွေးနေနဲ့တူတာဟုတ်အမရိုက်ဆိုင်လားငါစမီးကခွေးအောင်နဲ့တူရတယ်မသားမပါချထားမယ်နော်အမလေးအော်လို့မဆုံးဟဲ့ဟိုဘောသမားကြီးကပတ်စံတောင်းတာဗါတဲ့လေသမီးကိုအကျွေးမပေးလိုက်ဘူးအမေအကျွေးလို့ချင်းသူတို့နဲ့ဖုဆယ်လာကန်တဲ့ဖုဆယ်လိုက်အကျွေးပေးမယ်တဲ့အမေရဲ့အမလေးငါပတ်စံနိုင်ဖို့တော့ပဲသူတို့နဲ့ဘောလုံးတောင်းအောင်မယ်ဘောလုံးတောင်းလို့နိုင်မှငါပတ်စံအကျွေးရမယ်ဟုတ်တယ်လေအမလေးဟဲ့ဒါအချောင်းမဆိုပြီးအထင်သေးပြီးပြောလိုက်တာဟမ်ကန်လာမှာပေါ့ဟဲ့ငါပတ်စံရဖို့အတွက်သမီးတို့ညတော့အမေနဲ့လိုက်ပြီးတော့ဖူးစဲလိုက်ကန်မေးနိုင်တယ်ဆိုအမေပတ်စံကုန်ချီးမယ်ကန်လိုက်လို့လည်းလိုက်ဟုတ်တယ်ငါကန်နိုင်တယ်တိုးနဲ့ဖူးစဲနိုင်ကန်မယ်အဲ့ဒီဖူးစဲလို့နိုင်အောင်ကန်မယ်အဲ့ဒီဖူးစဲကနိုင်အောင်ကန်အော်ဘာဖြစ်နေရလဲဖူးစဲကန်မယ်ပြောနေတာကဲမြင်လားအဲ့ကောင်လေးဘောတော့ကန်မယ်အော်မင်းလည်းဘောကန်မယ်အေးဘောကန်မယ်ပြောတာလည်းကဲမြင်လားကောင်းနောက်ပြန်နေငါသမီးကိုပြောလိုက်တယ်ဆိုဖူးစဲကန်လို့နိုင်မှငါအကျွေးကိုပေးမယ်ဆိုဟုတ်တယ်ဗျာအော်ငါကန်လို့နိုင်ဝိုင်းနေနှစ်ဆပေးရမှာနော်ဟုတ်ပြီကျုပ်တို့နိုင်သွားလို့ရင်ခင်ဗျာကျုပ်တို့ကျွေးတွေလျှော်ပေးရမှာနော်အမလီနင်တို့နိုင်ဝိုင်းငါအကျွေးတွေအကုန်လျှော်ပေးလိုက်မယ်အကောင်တော့ဒီမှာဟုတ်ပြီဖူးစဲဆိုတာလဲငါတို့ကဖြစ်လာတာပါအေးငါတို့ကန်လာတာပါကန်ရင်းနဲ့6သားတော့ငါလည်းမတက်နိုင်ဘူးအေးလေအဲ့ဆိုကန်လိုက်မယ်လေကဲသွားစမယ်လေရတယ်ကဲဟဲ့သမီးတို့ဒါဖူးစဲကန်တာနော်ဘာလို့တာလဲဖုဆယ်ကန်လာမေအေးဖူးစဲကန်တာတေချာလောက်ရမယ်သမီးကထောင်ကောင်းတော့ငလက်မကဘိုးဆောက်ကမယ်ဖိတ်ချမယ်ညီနဲ့ငါနေရတော့အရှိမတိုက်မယ်ဘာတိုက်မှာတော့မမီရဲ့မဟုတ်လေတိုက်စစ်လုပ်မယ်လေမသားမရဲ့ပြောပါနေကဘာတိုက်ချင်တာလဲဟဲ့တပုတ်တို့ဒီလဲတေချာမှတ်တာနေကကွင်းအလဲမှာအမွှေနောက်ရှေ့ပတောက်ပေါက်ကြီးကြားလားဟုတ်ကဲ့မမကြဲပြောကောင်မရဲ့ဟဲ့နေကတော့ခံလိုက်ပေါ့ဘာခံရမလဲမမမဟုတ်လေနေကခံစစ်လို့ကြားလားအေးအောက်တော့ပြီးတော့လက်ကမယ်တာမညီကိုဂိုးဖင်နဲ့ဖမ်းတယ်လို့ဘုသူတင်မင်းလေအဲ့ဒါမသိတာအမလေးဟဲ့မြန်မာနိုင်ငံမှာလေဂိုးဖင်နဲ့ဖမ်းတာညီတယောက်ပဲငါမြင်ဘူးတဲ့ညီဒီလိုဒဲဖမ်းတော့ဘာဖြစ်မှာမလို့လဲတဲ့ဖိုင်ဘောကဘုံမယ်ဘောအောင်သွားမှာပေါ့အမလေးနဲ့ဘောကဘုံမယ်နဲ့ဘောအောင်သွားမှာကောင်းမှာအော်တယ်